ော်မြန်မာနိုင်ငံကနေပြီးတော့ကျွန်တော်ကုမ္ပဏီ3ခုကိုသူတို့ကုမ္ပဏီ15ခုလောက်တင်ပို့ရတဲ့အချိန်ကနေကျွန်တော်တို့ကဒီကုမ္ပဏီ3ခုကိုသူတို့ရွေးတယ်ပေါ့နော်ရွေးတဲ့အခါမှာကျွန်တော်တို့ဒီ UMSCCI ကနေပြီးတော့ဒါဒီမှာရှိတဲ့ MRF ကနေပြီးတော့ကျွန်တော်တို့ကဥဆောင်ပြီးတော့ဒီသူတို့ရဲ့ question တွေဖြေပေးတယ်ပေါ့နော်ဖြေပေးပြီးတော့ဒါပြန်ပို့ခဲ့အခုတော့သူတို့ဒါ investigation ပြီးသွားပြီပြီးတဲ့အခါမှာသူတို့ကနောက်ဆုံးအနေနဲ့ပေါ့နော်သူတို့ရဲ့အဲဒီ19ရက်နေ့မတိုင်ခင်ကျွန်တော်တို့ဒီဟာကိုမြန်မာနိုင်ငံကနေပြီးတော့သူတို့ဒီကျွန်တော်ဘက်ကအကြောင်းပြန်ကြားချက်ကိုသူတို့စောင့်တာပေါ့နော်စောင့်တဲ့အခါမှာဒီနေ့ကတော့ကျွန်တော်တို့ကတော့ဒါဟိုဒါကိုဆွေးနွေးတာပေါ့လေကျွန်တော်တို့အနေနဲ့ကတော့ဒါဒီဘက်ကနေပြီးတော့เนาะဒါ MRF ကျွန်တော်တို့နေ့ကတော့ဒီစာပြန်ရေးဖို့ပေါ့နော်ကျွန်တော်တို့ကတော့ဒီရေးတဲ့စာအားလည်းကျွန်တော်တို့ကဒါပူပေါင်းဆောင်ရွက်တဲ့ပုံစံမျိုးနဲ့ရေးရမှာပေါ့နော်ကျွန်တော်တို့ကတော့အဓိကတော့ကျွန်တော်တို့ဒီဘက်မှာလည်းindustry ဘက်ကဘယ်လိုရှိရဲ့နောက်တောင်သူလယ်သမားဘက်ကဘယ်လိုရှိရဲ့ဆန်စေးနှုံးမှာဘယ်လိုရှိရဲ့နောက်ကျွန်တော်တို့ဘက်ကလည်းဒီကျွန်တော်တို့ရဲ့လုံထုံးလုံနေစည်ရင်စရာအချက်လက်တွေနေပေါ့နော်နောက်ကြာသူတို့ရဲ့ investigation လုပ်တဲ့အပိုင်းတွေမှာကျွန်တော်တို့ဒီကျွန်တော်တို့ပို့တဲ့ဆန်ကတော့ကျွန်တော်တို့ကဝမ်ပုံပို့တယ်နောက်ကျွန်တော် container ဆန်အိမ်နဲ့ပို့တယ်အဲ့တော့ကျွန်တော်တို့ကသူ့ရဲ့ဟို consumer စီကိုနောက်ဆုံး end user ဒီမရောက်ဘူးပေါ့နော်ဒါ Cambodia ပို့တဲ့ဟာဆိုရင်တော့သူတို့ကအိတ်တုတ်ပြီးသားပေါ့နော်ဒီ KG8 ဒီဒီ chef ပေါ်မှာရောက်တဲ့အထိရောက်တာဖြစ်တယ်ရောလက်ကုံသွားပြီပေါ့နော်သူတို့မှလုံးဆရာမကြံတော့ဘူးအဲ့တော့ကျွန်တော်တို့ကတော့အဲ့လိုမဟုတ်ဘူးဒီလိုရှိရဆိုအစားသဖြင့်ပေါ့နော်ဒီလိုအချက်တွေကျွန်တော်ကအခုကတော့ first finding ပေါ့ကျွန်တော်ဒီအချက်လက်တွေထုတ်ဖို့ပြီးတော့ကျွန်တော်ကစာလေးပြန်ရေးသားပေါ့ပေါ့နော်ဝိုင်းရေးစာဟိုစာမူကြမ်းလေးရေးကြမယ်လေးပြီးလို့ရှိရင်ဒီကျွန်တော်တို့ကလည်းဒီအသင်းဘက်ကိုကျွန်တော်တို့ဒီ MRF ကိုကျွန်တော်တို့ပြန်ညှိနှိုင်းပြီးတော့သူတို့စီပြန်ပို့ပေါ့နော်ဆိုတော့19ရက်နေ့အတိုင်းငယ်ကျွန်တော်ပို့အောင်ဖြစ်တယ်ကျွန်တော်15ရက်နေ့လောက်ဆိုရင်တော့ဒါရေးပြန်မှာပေါ့နော်